ုကူလာသမကအတွင်းရေးမှုချုပ်ဦးတန်းကလူငယ်များအတွက်တန်ဖိုးမဖြစ်နိုင်တဲ့စကားငါးခုကိုဖော်ပြပေးလိုက်ပါတယ်။ကိုကူကူမေးရမယ့်မေးခွန်းတစ်ခုရှိတယ်။ငါလုံနိုင်မယ့်အရာတစ်ခုခုရှိလား။အဲ့ဒါကိုလုံလိုက်ရင်ငါဘဝတစ်ခုလုံးပိုပြီးသားရဖြောင်ပြီးသွားမလားဆိုတဲ့မေးခွန်းပါ။ဒီမေးခွန်းဟာခမရဲ့အလုပ်လုပ်ပုံကိုတိုးတက်လာစေမယ်။အရေးကြီးတာကိုပဲအာရုံစိုက်လာစေမယ်။ကျွန်တော်တို့အများစုအလုပ်ရှုပ်နေတတ်ကြတယ်။ဒါပေမဲ့အလုပ်ကမပြေဘူး၊တိုးတက်မလာဘူး။တကယ်လို့ရမယ့်အပိုင်းကိုမလုပ်ကြဘဲတိတ်အရေးမကြီးတဲ့အပိုင်းတွေကိုပဲလုံးမိနေတတ်ကြတယ်။အလုပ်တစ်ခုလုပ်ပြီဆိုတာနဲ့အပေါ်ကမေးခွန်းကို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 မေးပါ။တကယ်အရေးကြီးပြီးအာရုံစိုက်ရမယ့်အလုပ်တွေပေါ်လာလိမ့်မယ်။အဲ့အရာတွေကိုပဲဒီဇိုင်းမမတ်လုပ်ပါ။အလုပ်တစ်ခုအခြေခံမှာဖို့ career တစ်ခုအခြေခံဖို့ကိုယ်ပိုင်လမ်းကြောင်းအခြေခံခံဖို့ဆိုတာအ ਨੇ ဆုံးအခြေ၅နှစ်ယူရတတ်ပါတယ်။ဆိုလိုတာကနောက်၅နှစ်မှာရလာမယ့်အရာရာတိုင်းအတွက်ခုကတည်းကလုံးကြရတော့မှာပါ။ဒီအချိန်ကစားလို့နေ့ရက်တိုင်းမှာလုံးရမဲ့လုံးရက်တိုင်းကနောက်၅နှစ်မှာကိုဘာဖြစ်မလဲဆိုတဲ့ပကြီးကားကိုပုံဖော်มาပါဒီတော့ကျွန်တော်တို့ဘာတွေလုံးတင်လဲဘာတွေတတိထားတင်လဲဆိုတာကိုအချက်၅ချက်နဲ့ပြောပြပေးပါမယ်နံပါတ်၁ရည်ရွယ်ချက်ရှိပါလောကနဲ့ရည်ရွယ်လျက်မရှိသောသူသည်မြည်သည့်အရေးသို့သွားရန်မတည်သောခရီးသည်နေတူ၏ကြီးပွားလိုသောလူတိုင်း၌ရည်ရွယ်ချက်ရှိရမည်သုံးလူထွက်ထားတပည့်ညုဖျားပင်လျင်တကူတဲသောရည်ရွယ်ချက်ဖြင့်စူးစမ်းအထောက်တော်မူခဲ့ပေသည်မြည်သူမဆိုးငယ်စဉ်ကပင်မှန်းခြေတစ်ခုရှိရမည်မှန်းခြေရှိသောလူတို့သည်မိမိတို့လုပ်ငန်း၌လွယ်ကူသည်သာမကမှန်းခြေမရှိသောသူထက်မှန်းနှရှင်သာအောင်ကြီးပွားကြလေသည်နံပါတ်1သူများနှင့်မတူအောင်လုပ်ပါထိုချက်သည်ခက်ဆန်းဆန်းဖြစ်သည်တို့ရာတွင်စစ်စစ်တွေးသောကြီးပွားသောသူတို့၏လက်သုံးအချက်ကြီးဖြစ်သည်သူများကဲ့သို့လုပ်လျင်သူများကဲ့သို့ပင်ဖြစ်မည်သူများနဲ့မတူအောင်လုပ်ရင်သူများနဲ့တူမည်မဟုတ်ချေမြတ်စွာဘုရားသည်ခတ်သိမ်းသောသူတို့နှင့်မတူအောင်အာထုတ်တော်မူခဲ့၍သူမတူသောတပည့်ညုအဖြစ်သို့ရောက်ရှိခဲ့ပေသည်နံပါတ်3အများသဘောကိုမလိုက်နှင့်အများသဘောသည်အမှားပါ၏လောက၌ပညာရှိသောသူနှင့်မရှိသောသူအရေးအတွက်နှိုင်းရှင်ကြည့်လျင်ပညာရှိသူကမနှိုင်းရှင်သာလောက်အောင်နေပါလှသည်အများသဘောကိုမလိုက်နှင့်ဟုဆိုရ၌မည်သည့်အခါမဆိုအများသဘောနှင့်စန့်ကျင်ရမည်ဟုမဆိုလိုပေမည်သည့်ကိစ္စမဆိုဟာအများသဘောပါဟုပြောလို့ရှိသူများကိုအတုံးမကြသူဟူ၍အမှတ်အံ့၏အများသဘောသည်မှားလျင်လည်းမှားကြောင်းညွှန်ပြနိုင်ရမည်စန့်ကျင်ရရမည်ရေးလိုက်ငားလိုက်နေသောသူတို့သည်မကြည်ပွားနိုင်ကုန်နံပါတ်၄ပြုပြင်ရန်မကြောက်ပါနှင့်လောက၌ဘာသာရေးကလွဲရင်အလုံးသောကိစ္စများအမြဲပြုပြင်ပြောင်းလဲလျက်ရှိသည်အဝိအစာအပြောအဆိုအနေအထိုင်းအယူအဆစသည်တို့မှာအမြဲပြောင်းလဲလျက်ရှိသည်ယခုခေတ်အလွန်မြန်နိုင်မှတော်ရုံရှိသည်အပြေးသွားအပြေးလာအပြေးလို့ရသောခေတ်ကြီးဖြစ်ပါသည်ဘဝတဏှာကြီးပွားရေးအတွက်ပြုပြင်ရေးသည်လဲအထူးအရေးကြီးလာသည်နံပါတ်၅အယုံမလွယ်ပါနှင့်မစင်စားဘဲယုံလွယ်သူပိုးများသောတိုင်းပြည်သည်အောက်တန်းကျသောတိုင်းပြည်ဖြစ်ပါ၏အတိညာဉ်ကိုချင့်ချိန်နိုင်ရင်၎င်းတိုင်းပြည်ဤသတင်းစာကိုကြည့်၍အကဲခံနိုင်ပါ၏သတင်းစာများတွင်မြတ်စွာဘုရားဆင်းရဲတော်မှမျက်ရည်ကြခြင်းကိုဝင်ရှိသောဥစ္စာဆောင်မှနတ်ပေသောကလေးစသည်ဖြင့်ခေါင်းစဉ်တက်ထားသောဆောင်းပါးများကိုအလူအယက်ဖတ်သမျှကာလပတ်လုံးမြမလူမျိုးတို့၏အစဉ်အတန်းသည်ခင့်မီရန်များစွာလူသေးသည်ဟုဆိုရမည်ဖြစ်သည်ပြောတိုင်းမယုံနှင့်ယုံတိုင်းမပြောနှင့်ချင့်ချိန်မှန်ဆ၍ပြုလုပ်ပြောဆိုရ၏ဤသည်လဲကြီးပွားရေးလေကားတစ်ထည့်ဖြစ်ပေသည်ဒါကတော့ကုလသမဂ္ဂအတွင်းရေးမှုချုပ်ဦးတန်းကလူငယ်များအတွက်တမူးမပြတ်နိုင်တဲ့စကားငါးခုကိုဖော်ပြပေးလိုက်တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်